I'm a wolf. I'm very clever, and I hunt in the park. I live in the forest. ကျွန်တော်ဝန်ပလွေပါကျွန်တော်ကအရန်ကိုထက်မြက်ပါတယ်ပြီးတော့ကျွန်တော်တို့ကအုပ်စုလိုက်တွေအမဲလိုက်ကြတာကျွန်တော်ကတောထဲမှာနေတယ် I'm a lion. I'm the king of the jungle. I live in savannah. ငါကတော့ချင်းသေးပါငါကတောရဲ့ဘုရင်လည်းဖြစ်ပါတယ်ငါကဆာဗာနာမှာနေတယ် I'm a leopard. I have beautiful spots. I can climb tree easy. And I'm fast and quiet. ငါတော့ကြက်သက်ပါငါမှာလှပတဲ့ဆက်ဖြောက်ကလေးတွေရှိတယ်ငါကတစ်ပင်တွေကိုအလွယ်တကူတွဲတက်နိုင်တယ်ငါအရင်လဲမြန်ပြီးတော့တူတူတိတ်တိတ်ကလေးလဲငါနေတတ်တယ် I'm a kangaroo. I can jump very far, and I live in Australia. ငါတော့သားပိုက်ကောင်ပါငါခုံဝေးကြီးရောက်သွားတယ်ဝေးကြီးရောက်လဲငါခုံနေတာပေါ့နော်ငါနာမည်က kangaroo သားပိုက်ကောင်ပြီးတော့ငါက Australia မှာနေတယ် I'm a rhinoceros. I'm big and strong. I got horn on my nose. I can walk slowly. ငါနာမည်ကကြံ့ပါငါကကြီးမားပြီးတော့တန်လဲတန်ပါတယ်ငါရဲ့နှာခေါင်းပေါ်မှာဂျိုးရှိရလေငါကဖြည်းဖြည်းလေးပဲလမ်းလျှောက်တယ် I'm a frog. I can jump high. I live near water. ငါကတော့ဖားပါငါကအမြင့်ကြီးခုန်နိုင်တယ်ငါရဲ့ရေနဲ့အနီးနဲ့မှပဲနေတယ်လေ Follow for more. တိရစ္ဆာန်အကြောင်းလေးတွေသင်ရအောင် subscribe လုပ်ထားနော် channel ကို